ရုံးမတက်နဲ့ရုံးထွက် သင်ရဲ့မျိုးဆက်များအနာဂတ်အတွက် CDM နဲ့ပူးပေါင်းပေးကြပါ ရှေ့မျိုးဆက်များနာကြတော့ CDM နဲ့ပူးပေါင်းပေးကြပါ သင်တိုင်းပြည်ကိုကာဝယ်ဖို့ CDM နဲ့ပူးပေါင်းစို့ ပြည်သူတွေနဲ့ကြားရရှိကြောင်းဆန္ဒထုတ်ပေါ်ပြီးတော့ကျွန်တော်တို့ဒါဘယ်တော့မှတစ်ပိုင်းပြီးတော့ကျွန်တော်တို့နားနေကြတယ်နော် ကျွန်တော်တို့လည်းပြည်သူတွေကပြည်သူတယောက်ပါပဲအဲ့အတွက်လည်းလုံးကိုယ်ဆန္ဒနဲ့ကိုထွက်လာတာလုံးရမယ်ဆိုရင်အတိတ်ကိုယ်ဆန္ဒနဲ့ကိုဦးစားပေးတာပါအဲ့ကြောင့်ကျွန်တော်တို့စပြီးဒီမှာရောက်နေတာ3ရက်လောက်ရှိတယ် ဘယ်လိုခံစားလဲလို့မေးရင်တော့ပြည်သူတွေခံစားရတယ်ကျွန်တော်တို့လည်းပြည်သူဖြစ်တဲ့အတွက် ဟုတ်တယ်ဘူးခံစားရတူပါပဲ နားကြမလို့ပါ ဟုတ်ကဲ့ဟုတ် အဲ့ဒီမဖြစ်တင်ဘူးဗျာ ဖြစ်တယ် အဲ့ အဲ့ လိုပြောချင်မဖြစ်တဲ့ကိစ္စတွေဖြစ်ဖို့ကြောင့် CDM ကိုပို့ပြီးတော့ပေါဝင်ပေးကြပါလို့ပြောချင်ပါတယ်ခင်ဗျာအားလုံးဘေးရန်ကင်းပါစေဖြစ်ချင်တဲ့ဆန္ဒတွေဖြစ်ကြပါစေကျွန်တော်တို့လိုချင်တဲ့အခြေအနေတစ်ခုကိုရောက်လာပါစေလို့ကျွန်တော်တို့ညီတွေနဲ့ဆန်းဆန်းညီတွေနဲ့ဆုတောင်းပေးပါ ချင်းတစ်ခုရောက်ဖို့အတွက်လည်းကြီးကြိုက်တယ်မရှိပါစေနဲ့လိုအပ်တာကိုပြည်သူနဲ့ ပြည်သူနဲ့အတူ ရှိနေပါတယ်ဆိုတော့ပြောပြချင်ပါတယ်ခင်ဗျာကျေးဇူးပါခင်ဗျာ